Ma TV rema the spare stair swear kama no plugin mo tong me ne blu swear mle so ra o ma pya pya twa me ai ro pathama so ma ro meta 1 mo no di ama ro sa ke ko ma on tong me ai ro ma di ani mi yu be ne ama ro keyboard ကနေပဲ C ဆိုပြီးတော့မှသူ shortcut ကိုယူသုံးမယ်ပြီးတော့မှသူ့ရဲ့ဒီအောက်မှာရှိတဲ့ site ပေါ့နော် site နေရာမှာကိုကဘယ်နှနားရချင်တာလဲပေါ့အမ18နားလောက်ယူမယ်ပေါ့နော်18ဆိုပြီးတော့ enter တစ်ချက်ရိုက်မယ်ပြီးတော့မှအမဒီမှာစာကယ်လေးဆွဲလိုက်မယ်သူရဲ့ VDS ကို9ပေပေါ့နော်ဒါခံမှန်းမျိုးယူလိုက်ပါပေါ့နော်9ပေဆိုတော့ပြီးတော့မှသူ့ရဲ့အမတို့က boundary line လေးမှာ click တစ်ချက်ချမယ်ပေါ့နော် click တစ်ချက်ချပြီးရင် right click ပြီးရင်အမတို့ find center ဆိုတာယူလိုက်မယ်အဲဆိုရင်သူ့ရဲ့ center မှတ်လေးပေါ်လာပြီပေါ့အဲ့ဒီချိန်ကျမှအမ line command ကိုယူသုံးမယ်ပေါ့နော်ဒီကနေသုံးရင်လည်းရတယ်ဒါမှမဟုတ်သူ shortcut arrow ကိုသုံးရင်လည်းရတယ်ပေါ့နော်ပြီးတော့အမတို့ဒီမှာလာဆက်မယ်ပြီးပြီဆိုရင်အမတို့မလိုတာတွေကိုဖြုတ်ပလိုက်မယ်သူ့ကို push ဘူးကိုအမ9လက်မှဒူလေးတင်မယ်တခါတည်းသူ့ကို make component ဆိုပြီးတော့ component ဖွဲ့ခဲ့လိုက်မယ်ပြီးပြီဆိုရင်အမတို့ဒီ rotate command ကိုသုံးမယ်ပေါ့နော်သူ့ shortcut က Q ဆိုတော့ Q ဆိုပြီးရိုက်လိုက်မယ်ပြီးတော့မှဒီနေရာမှာမတို့တကယ်လို့ပေါ့နော်ဒီနေရာမှာ rotate ကိုသုံးတဲ့အခါမှာသူ့ရဲ့ဒီ blue circle လေးမပေါ်ဘူးဆိုရင်အမတို့ရဲ့ keyboard မှာရှိနေတဲ့ဒီup or down ပေါ့နော်ဒီ arrow လေးတွေသုံးပြီးတော့အမတို့ရှာလို့ရတယ် up or down ဒါမှမဟုတ် side to side ပေါ့နော်ဘေးနား left to right side လေးပေါ့အဲ့ဒါလေးနဲ့အမတို့ရှာလို့ရတယ်အဲ့လိုတစ်ချက်ချမယ်ပြီးတော့ဒီမှာ click တစ်ချက်ချမယ် control key လေးတစ်ချက်ဖိမယ်ပြီးတော့မှဒီမှာ click ချလိုက်မယ်အဲဆိုရင်အမတို့ copy တစ်ခုပွားလိုက်ပြီပေါ့ပြီးတော့မှအမတို့ကသူ့ရဲ့အနာကို18နာဆွဲခဲ့တာ18နာဆွဲခဲ့တာဆိုတော့အခုလောလောဆယ်အမတို့က2ခုပေါ့နော်ပြီးသွားပြီပေါ့အဲ့တော့အမတို့နောက်ထပ်15ခုလိုတယ်15ခုလိုပေမဲ့အမအခုလောလောဆယ်ဒီ slip မှတ်ထားတာတစ်ခုပါအပါဆိုရင်အမတို့က x ရဲ့ပြီးတော့16ရဲ့ပြီးတော့မှ enter တစ်ချက်ခေါက်လိုက်အဲ့ဒါမှအားလုံးပေါင်းနောက်ထပ်16နားနဲ့အရင်တစ်ခုဆွဲထားတာနဲ့ဆိုရင်18နားရသွားပြီပေါ့နော်ပြီးတော့မှသူ့ slip မှတ်မယ် slip မှတ်ပြီးတဲ့အခါမှာမှသူ့ကိုဒီ copy ပွားမယ်ပေါ့ copy ပွားရမှဒီအောက် point ကမကင်မယ်ဒီထိပ် point ကနေကင်လိုက်မယ်ပေါ့နော်ကင်ပြီးတော့မှ control key တစ်ချက်ဖိမယ်ပြီးတော့မှသူ့ကိုတို့နှစ်ခုကြားထဲမှာမှ spacing ကိုဘယ်လောက်ချားချင်တာလဲဆိုတော့6လက်မလောက်ချားချင်တယ်ပေါ့နော်အဲ့တော့6ဆိုပြီး enter ခေါက်လိုက်မယ်6ဆိုပြီး enter ခေါက်လိုက်မယ်လားအဲ့ဆိုရင်သူ့ရဲ့ဒီအမတို့ဒီဆွဲလိုက်တဲ့ဒုလေးကကြတော့9လက်မအဲ့ဆိုအမဆွဲလိုက်တာ6လက်မဆိုတော့သူ့ရဲ့ဒုပါအပါနဲ့တွက်လိုက်တဲ့အမတို့ဒီကြားထဲမှာ spacing က1လက်မပဲခြားသွားပါတော့အဲ့တော့မှပြန်ဆွဲမယ်အားလုံးကို select မှတ်လိုက်မယ်move ကိုယူမယ်ပြီးတော့အမတို့ဒီအောက်ကနေပဲကန်လိုက်မယ်နော်ကန်ပြီးတော့မှ control key တစ်ချက်ဖိမယ်ပြီးတော့မှအမကအပေါ်ကိုဘယ်လောက်သွားမလဲဆိုတော့သူ့ရဲ့ဒူက9လက်မပြီးတော့မှအမတို့ရချင်တာ6လက်မဆိုရင်အားလုံးပေါင်း17လက်မပေါ့နော်အဲ့တော့11 enter ပြီးတော့မှအမနောက်ထပ် copy ပွားမယ်ပေါ့နော်နောက်ထပ်အမက17ရချင်တာဆိုတော့16ပေါ့ပြီးတော့မှ8ဆိုပြီးတော့ enter ခေါက်လိုက်မယ်ပြီးဆိုရင်အမဒီမှာ select တစ်ခုမှတ်မယ်ပြီးတော့မှအမတို့က control key လေးကိုတစ်ချက်ဖိမယ်ပြီးတော့ select မှတ်မယ်အမတို့ဆွဲတာက spiral stair ပေါ့နော် spiral stair ဆိုတာဘာမှလို့ဆိုရင်သူကကြောင်လေကားပေါ့နော်မြန်မာလို့ဆိုရင်အဲ့တော့အမတို့ကသူ့ကိုကြောင်လေကားပုံစံလေးတိုင်းမယ်တစ်ခုပြီးတစ်ခုဒီ step လေးတွေကိုပေါ့နော် control key လေးဖိပြီးတော့မှအမတို့ဆွဲသွားလိုက်မယ်အားလုံးစုံပြီဆိုမှအမတို့ကရှစ်ကီးလေးတစ်ချက်ခံမယ်နော်ရှစ်ကီးလေးတစ်ချက်ဖိမယ်ပြီးတော့ select ကိုတစ်ခါရဲတွဲမှတ်လိုက်မယ်အားလုံးပြီးတော့မှအမ delete key နဲ့ဖြတ်လိုက်မယ်အဲဆိုရင်အမတို့ဒီလိုပုံစံလေးရပြီပေါ့နော်ပြီးတော့မှဒီနားမှာစာကယ်လေးတစ်ခုဆွဲမယ်အမတို့ခုန spacing ယူခဲ့တာ6လက်မပေါ့နော်တကယ်လို့ဒီနားမှာကိုကပေါ့နော်အရန်ကြီးကွာလာမကြိုက်ဘူးဆို6လက်မမယူနဲ့ပေါ့နော်3လက်မ4လက်မအဲ့လိုယူလို့ရတယ်ပြီးတော့မှအမကဒီကနေပြီးတော့မှတိတ်မရှာတူးနဲ့တစ်ချက်တိုင်းကြည့်မယ်အဲဆိုရင်6လက်မပြီးတော့မှသူ့ရဲ့ component နဲ့ကိုတစ်ချက်ဝင်မယ်ပြီးတော့ဒီနားမှာအမတို့က100အတွက် line လေးဆွဲလိုက်မယ်
root axle လေးအတိုင်းပဲအမသူ့ယူမယ်ပြီးတော့မှ3ပေဆွဲလိုက်မယ်ပြီးတော့မှတော့နှစ်ခုကိုလာဆက်လိုက်မယ်အဲဆိုရင်အမတို့ stair လေးတစ်ခုရသွားပြီပေါ့နော်သူ့ကို orbit လေးနဲ့လှည့်ကြည့်လိုက်မယ်အဲဆိုရင်နောက်ထပ်နည်းလမ်းတစ်ခုပေါ့နော်နောက်ထပ်နည်းလမ်းတစ်ခုကကြတော့ circle ပဲယူမယ်ပြီးတော့မှသူ့ရဲ့ side ကိုပေါ့သူ့ရဲ့ side ကိုအမဒီတစ်ခေါက်က20လောက်ယူလိုက်မယ်ပြီးတော့မှဆွဲလိုက်မယ်ပြီးတော့သူ့ရဲ့ radius ကိုအမက10ပေလောက်ယူလိုက်မယ်ပြီးရင် offset အတွင်းကို offset ပြစ်လိုက်မယ် offset ကိုမှအတိအကျမရိုက်တော့ဘူးပြီးတော့ free hand လေးချလိုက်မယ်ပြီးပြီဆိုရင်ဒီအတွင်းက circle ရဲ့ boundary မှာ find center ကိုယူမယ်ပြီးတော့ line command ကိုသုံးပြီးတော့မှအမသူ့ရဲ့အနားတစ်နားကိုပေါ့နော်အမ line လေးဆက်ပေးလိုက်မယ်ပြီးတော့မလိုတာတွေကိုအကုန်လုံးပြန်ဖြတ်မယ် push ဘူးနဲ့ဆွဲထုတ်မယ်9လက်မယူလိုက်မယ်ပြီးရတဲ့တခါတည်းသူ့ကိုလည်း make component create ပြီးပြီဆိုရင် Q လေးကိုယူမယ် Q ဆိုတာကျတော့ rotate command ပေါ့နော်ပြီးတော့ဒီမှာ clutch ချဒီမှာ clutch ချမယ် control key လေးကိုတစ်ချက်ဖိမယ်ပြီးတော့ဒီနေရာမှာ clutch တစ်ချက်ချပြီးရင်နောက်ထပ်ယူလိုက်တာအနား20ဆိုတော့အမားတို့က x ရယ်19ရယ်ပေါ့နော် enter ခောက်လိုက်မယ်ပြီးတော့မှ select မှတ်မယ်ပြီးတော့မှ move အမားတို့ copy ကူးမယ်ပေါ့ control လေးတစ်ချက်ဖိမယ်ပြီးတော့အမဒီတစ်ခါမှာ space နေမချတော့ဘူးနော်သူ့ရဲ့ဒီအပေါ်တက်တက်မှာပဲ clutch တစ်ချက်ချလိုက်မယ်ပြီးရတဲ့ x ရယ်19ရယ်ပြီးတော့ enter ရယ်ဆိုပြီးတော့တစ်ချက်ခောက်လိုက်မယ်ဒီမှာခုနကလိုပဲအမသူ့ကို control key လေးဖိပြီးတော့မှ select မှတ်လိုက်မယ်အမတို့ဒီလိုမျိုးကြော်ပြီးတော့မှားပြီးချပြီးသွားဆိုအမတို့ shift key လေးတစ်ချက်ပြန်ခံပြီးတော့သူ့ကို select မှတ်ပြီးတော့ပြန်နှုတ်တာပေါ့နော်ပြီးပြီဆိုရင်အမတို့ shift key လေးတစ်ချက်ဖိမယ်ပြီးတော့မှအားလုံးကို select မှတ်မယ် delete နှိပ်လိုက်မယ်ပြီးပြီဆိုရင်သူ့ရဲ့ဒီ component ဖွဲ့တဲ့ထဲကိုအမတို့ဝင်လိုက်မယ်ဝင်လိုက်ပြီးတော့မှ line လေးဆွဲမယ်ပေါ့နော်3ပေပြီးတော့ဒီ line ကိုပဲ copy ကူးလိုက်မယ် control လေးတစ်ချက်ဖိမယ်ဒီမှာသွားချလိုက်မယ်အမက free hand ပေါ့နော်အမအတိုင်းတာအတိအကျမရိုက်တော့ဘဲနဲ့ဆွဲလိုက်တယ်ပြီးတော့မှ line ကိုယူမယ်ဒါလည်း spiral stair တစ်မျိုးပေါ့နော်အဲဆိုရင်အမတို့2မျိုးပြီးသွားပြီပေါ့အဲ့တော့နောက်ထပ်တစ်မျိုးနောက်ဆုံးတစ်နည်းပေါ့နော်နောက်ဆုံးတစ်နည်းကတော့ဒီဒုတိယနည်းနဲ့တိတ်ပြီးတော့မကွာဘူးပေါ့နော်circle ကိုယူမယ်ဒီခါမှသူ့အနားကို20ပဲထားမှာပေါ့နော်အဲ့တော့ဒီမှာလည်း20ဆွဲထားပြီဆိုမှသူ့ကိုတိုင်းမဆွဲလိုက်တော့မယ်ပေါ့ပြီးတော့ free hand လေးချလိုက်မယ်ပြီးတော့ boundary line မှာ color တစ်ချက်ချမယ်ပြီးတော့မှ find center ရှာမယ်ပြီးရင်သူ့ရဲ့အနားတစ်ခုကိုမတို့ select မှတ်ပေးလိုက်မယ်select မှတ်ပေးမယ် sorry အနားတစ်ခုပြီးသွားအောင်မတို့ဆက်ပေးမယ်ပေါ့နော်ပြီးတော့မလိုတာတွေကိုဖြတ်ပလိုက်မယ်ဖြတ်ပြီးတဲ့အခါမှာသူ့ကိုရှေ့ရဆွဲခဲ့တဲ့အတိုင်းပဲ9လက်မ offset ယူမယ်9လက်မသူ့ push ဘူးဆွဲမယ်ပေါ့နော်ပြီးတော့မှ select မှတ်မယ် make component ဆိုပြီးတော့ component ဖွဲ့လိုက်မယ် component ဖွဲ့လိုက်မယ်လားမတို့တရားကို component ဖွဲ့ဒါထက်ပေါ့နော် component မဖွဲ့ခင်မှာမတို့သူ့ပုံစံလေးဖော်ခဲ့ရင်ပိုအဆင်ပြေတယ်အဲ့တော့ control z ဆိုပြီးတော့အမသူ့ကိုနောက်ပြန်ဆုပ်လိုက်မယ်ပေါ့နော်ပြီးတော့မှသူ့ကို push ဘူးမဆွဲခင်မှာအမက line လေးယူပြီးတော့မှကိုအဆင်ပြေနားနေပြီးတော့မှပေါ့နော် line လေးတစ်ချက်မှတ်မယ်ပြီးတော့မှဒါကိုဖြတ်ပလိုက်မယ်ပြီးတော့ဒီမှာ push ဘူးနဲ့9လက်မဆိုပြီးယူလိုက်မယ်ပြီးတော့မှ make group ဖွဲ့လိုက်မယ်make group မဖွဲ့တော့ make component ပေါ့နော်make component ဖွဲ့ထားမှသာလေအမတို့ဒီ
railing တွေဆွဲတဲ့အခါမှာတော့သူ့ရဲ့ဘေးနားမှာရှိတဲ့ hand rail လေးတွေဆွဲတဲ့အခါမှာတော့ဒီ step လေးတစ်ခုပေါ်မှာတော့ဆွဲလိုက်ရင်အားလုံးလိုက်ပြီးဆွဲပြီးသားဖြစ်သွားမှာပေါ့နော်အားကြောင့်မို့မှာတော့ make component သုံးရင်ပိုအဆင်ပြေပြီးတော့မှ slap မှတ်မယ်ပြီးတော့မှ rotate ကိုသုံးမယ်ဒီမှာကလေးတစ်ချက်ချဒီမှာကလေးတစ်ချက်ချ control key လေးတစ်ချက်ဖိမယ်ဒါဆိုရင်အမေတို့ရှေ့မှာဆွဲခဲ့တဲ့ပုံစံတိုင်းဖြစ်သွားပြီပေါ့နော်အဲ့တော့နောက်ထပ် copy ထပ်ပြီးတော့မှအနားတွေအကုန်ပြီးသွားယူလိုက်မယ်ပေါ့နော်အဲ့တော့အမခုနကတော့ဒီမှာကအနားကလား20ယူခဲ့ဒီမှာ18ဖြစ်နေတယ်ကြည့်ရတာအမအနား site ဆွဲခဲ့လိုက်တော့လေအဲ့တော့အမသူ့ကို slip ပြန်မှတ်မယ်ဒီမှာကလချဒီမှာကလချမယ်ကိုတို့ကီးလေးတစ်ချက်ဖိမယ်ဒီမှာကလချလိုက်မယ်ပြီးတော့မှနောက်ထပ်ကမှ16ပေါ့နော် 16x ဆိုရစမ်းပြီးတော့မှသူ့ slap မှတ်မယ်ပြီးတော့မှအမတို့သူ့ control key နဲ့တစ်ချက်ဖိမယ်ပြီးတော့ copy ကူးလိုက်မယ်ပေါ့နော်ဒီမှာကလချမယ်ပြီးရင်အမတို့ခုနကတော့အတိုင်းပဲ16x ဆိုပြီး enter ခေါက်လိုက်မယ်အဲဆိုတော့အမတို့ရှေ့မှာဆွဲခဲ့တဲ့ဒီ spiral stair နဲ့အတူတူပဲပေါ့နော်ဒါနောက်ဆုံးကြီးကကျတော့ဘယ်နေရာလေးပဲကွာသွားမလဲဆိုတော့အမတို့သူ့ရဲ့ဒီနားလေးပဲအပိုင်းလေးဖြတ်လိုက်တာလေးပဲနည်းနည်းကွာသွားပါတော့မဒီစလက်မှတ်တာလေးကိုအသေးစိတ်တေချာမှဆွဲမပြတော့ဘူးเนาะဘာလို့ဆိုအမရဲ့ဒီဗီဒီယိုကအရင်ရှိသွားမှာဆိုလို့အမဒီတချို့ဟာလေးကိုအမဖြတ်ထားလိုက်တယ်ပေါ့နော်ပြီးတော့ shift key လေးခံမယ်အားလုံးကို select မှတ်လိုက်မယ် delete key နဲ့နှိပ်မယ်အဲဆိုရင်အမအခုဆွဲပြတဲ့၃မျိုးလုံးပြီးသွားပြီပေါ့နော်တကယ်လို့အမားတို့ကသူ့ရဲ့ဒီ spiral stair ရဲ့ design ကိုပေါ့နော်ပို့ပြီးတော့မှအမားတို့ကcircle ပုံစံဖြစ်ချင်တယ်ဆိုရင်အမားတို့ကသူ့ရဲ့အနားတွေယူတဲ့နေရာမှာအနားတွေကိုအများကြီးယူပေးပေါ့နော်အဲဆိုရင်သူကပို့ပြီးတော့မှဒီလိုစဝိုင်းပုံစံပို့ပြီးတော့တူလာလိုက်မယ်ပေါ့တကယ်လို့အနားကိုနည်းနည်းလေးပဲယူရဲဆိုတော့သူကအရန်ကြီးဒီလိုမျိုးဘောကနေကြည့်တဲ့အခါမှာနော်ဒါဆိုအမားတို့က circle တစ်ပတ်လုံးပြည့်လူနီးပါးဖြစ်နေပြီပေါ့နော်အဲ့လိုမျိုးအနားတိုးယူရဲဆိုရင်သူကပို့ပြီးတော့မှ circle ပို့ပြီးတော့ဆန်သွားလိုက်မယ်အဲ့ဆိုရင်အမရဲ့ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲเนาะဒီအားလုံးအဆင်ပြေကြပါစေ